အားလုံးပဲမင်္ဂလာပါဗျ။အခုဗီဒီယိုကဒါကျွန်တော်တို့တန်လုံးတွေကိုကျွန်တော်တို့တစမ်းပုံဖော်တဲ့ဗီဒီယိုလေးပဲဖြစ်ပါတယ်။တချို့သူတွေကတန်လုံးကိုတစမ်းပုံဖော်ခြင်းတဲ့သူတွေဒါจิตတင်တဲ့ဗီဒီယိုလေးပဲဖြစ်ပါတယ်။ဒါကျွန်တော်တို့အသိဉာဏ်ပုသုတရစီစဉ်မှာပြကြတယ်ဗျ။โอเคป่ะอคูปิดีโอจิเนะดูดันดาจนเราดาดีปิดีโอกะอคูดีปิดีโอโกจิเนะดูดันดาจนเราพุทธะอติญญาณเนี่ยตะชู่ตะสงเตียยะสิกะเมสุนยินตะชาตุริจิโลยะอ๋อจนเรายะปิดีโอเลโกเสบิจะบาโดจนเราต้องสุจินบาเดခုဗီဒီယိုကိုကျေးဇူးပေးတဲ့သူတန်းကျွန်တော်ကျေးဇူးထူးတင်ရှိပါတယ်။နောက်တခြားဗီဒီယိုများကြည့်ချင်တဲ့ဆိုရင်ကျွန်တော်ရဲ့ comment အောက်မှာရေးသားနိုင်ပါတယ်။ကျွန်တော်တို့နောက်